ခု bookkeeping နဲ့ပေါ့နော် double entry ဘယ်လိုသွင်းမလဲဆိုတာလေးကို sorry exam မှာ double entry ဘယ်လိုသွင်းမလဲဆိုတာကိုပြပေးမယ်နော်ဘယ်ကနေစရိုက်မလဲဆိုတော့ B4 ကနေစရိုက်မယ် B4 ကနေပြီး date ရိုက်မယ် type ရိုက်မယ် description ရိုက်မယ် DESCRIPTIONS description ဆိုတာအကြောင်းအရာကိုပြောတယ်နောက် value ရိုက်မယ် sales ပေါ့နော် double entry ဆိုတော့အကြောင်းအရာတွေကရောင်းတာဖြစ်မယ်ကုန်ကျန်းရှိမယ် delivery ခရှိမယ် motoring ခတွေရှိမယ်ကားခရှိမယ် admin ဘိုင်းရှိမယ် marketing ဘိုင်းရှိမယ် finance ဘိုင်းရှိမယ် professional အတွက်ပေးရတာတွေရှိမယ် drawing ရှိမယ်အားသားရှိမယ်ပေါ့နော်အဲ့ဒါလေးကိုဘယ်ထိ select ပေးပြီးတော့တားပေးမလဲဆိုတော့ C B18 ကနေပြီးတော့မှ B4 ကနေပြီးတော့မှ O18 အထိကို select ပေးမယ်ပြီးလို့ရှိရင် insert ထဲကနေ table လို့ပြောပေးမယ်ပြီး my table has header မှာ click ခောက်ပြီးတော့ okay လို့ပြောလိုက်မယ်ဒါဆို table လေးကြာလာတယ်เนาะအဲ့သူကိုကြိုက်တဲ့ပုံစံကိုကြိုက်တဲ့ table လေးကိုပြောင်းလို့ရသည်လေပြောင်းပြီးတဲ့အခါမှာ total တို့ကို click ခောက်လိုက်မယ်ဒါပြီးလို့ရှိရင် value မှာဗာလေးထည့်ပေးမလဲဆိုတော့ sum ပေါ့เนาะပေါင်းချင်းလေးကိုထည့်ပေးမယ်ဒါက double bookkeeping ရဲ့ဇယားကွက်ချတဲ့ပုံစံလေးပေါ့เนาะပြီးလို့ရှိရင်ကျူဘတ်မှာသွားပြီးတော့ပေါ့เนาะဘာလေးကိုကျူရိုက်လိုက်မလဲဆိုတော့ double entry သွင်းတဲ့အခါမှာဘာတွေရှိနိုင်လဲဆိုတော့ bank receipt ငွေရတာရှိ bank payment တွေရှိနိုင်တယ်ငွေပေးရတာတွေရှိနိုင်တယ်နောက်တစ်ခုကငွေရတာတွေရှိနိုင်တယ်ဘဏ်နဲ့ရတာတွေရှိနိုင်တယ်နောက်တစ်ခါကျတော့ cash နဲ့ရတာတွေရှိမယ် cash pin နဲ့ပေးတာတွေရှိမယ် cash နဲ့ရတာတွေရှိမယ်နောက် cut တွေနဲ့ရှင်းတာရှိမှာပေါ့เนาะအဲဆို cut payment တွေရှိမယ်နောက်တစ်ခါကျတော့ cut တွေနဲ့ရတာတွေရှိမှာပေါ့เนาะဟုတ်ပြီဒါလေးကို select မှတ်မယ် select မှတ်ပြီးတော့ formula တွေကဘာနဲ့သွားမလဲဆိုတော့ define names လို့ပြောမယ်ပြီးလို့ရှိရင်အဲ့မှာနာမည်လေးပေးခဲ့မယ်ဒါလေးက types အကွက်မှာထည့်ချင်လို့เนาะ types types လို့ပြောပေးမယ်ကဲအဲ့ဒါပြီးလို့ရှိရင် type လေးကို select မှတ်မယ် data ကိုသွားမယ် data တွေက data validation ကိုသွားပြီးတဲ့အခါမှာခုနရိုက်ထားတာလေးကိုဒီမှာလာထည့်ချင်တာပေါ့เนาะအဲ့မှာ list လို့ပြောင်းပြီးမယ်ပြီးလို့ရှိရင်ဒါက equal types နဲ့အတူတူပါပဲလို့ရိုက်ထည့်လိုက်တဲ့အခါကျရင်ဒီ types အကွက်မှာသူတွင်းရမယ့်ဟာလေးပေါ်လာတယ်ပေါ့နော်အဲ့မှာ bank payment ပေါ့နော် bank payment ကိုက bank payment bank receipt ကြိုက်တာရွေးလို့ရတယ်အခု bank ရှင်း bank payment ပေါ့နော် bank payment လေးကိုရွေးပြီးတော့1ရက်1လ2021မှာ bank payment နဲ့ဘာကိုရှင်းလိုက်မလဲဆို James Cook ကိုပေါ့နော်value ဘယ်လောက်ရှင်းပေးလိုက်မလဲဆိုရင်2 -217.34 ကိုဘာအတွက်ရှင်းပေးမလဲဆိုတော့ delivery အတွက်ရှင်းပေးမှာပေါ့နော် -217.34 ဒါကအိမ်ဇဲပေါ်မှာပဲရိုက်ပြတဲ့ပုံစံလေးဖြစ်နေတာပေါ့နော်ပုံမှန်ဆို double entry နားနေတဲ့လူတွေကတော့သိလိမ့်မယ်သူက delivery အတွက်ကိုဘဏ်ကနေရှင်းထားတယ်လို့ပြောတာ delivery အတွက်ကိုဘဏ်ကနောက်တစ်ဆင့်ကကြတော့ဒီနေရာ217.34ကနေပြီးတော့မှဘယ်ထိဆွဲမလဲဆိုတော့ဒီဘက်အာသာထိဆွဲထားလို့ရတယ်เนาะအာသာထိဆွဲလိုက်ရင်ခဏလေးတွေကတခါလေးအဲ့လို auto ပေါင်းတာနှုတ်တာလုပ်သွားပေးလိမ့်မယ်နောက်တစ်ခုကကြတော့ဒီ bank payment ဆိုတာလေးကိုဒီလိုမျိုးထောက်လိုက်တဲ့အချိန်မှာသူမှာဆွဲရွေးချယ်လို့မရတဲ့ဥစ္စာလေးတွေဒါမျိုးလေးတွေဟို drop down tool လေးတွေမပါဘဲနဲ့တွေ့ရလိမ့်မယ်ဒါဆိုအဲ့လို drop down tool လေးတွေပါအောင်လို့ဘယ်ထိဆွဲချမလဲဆိုရင်အောက်ထိဆွဲချလိုက်ပါတော့ total မတိုင်ခင်ထိဆွဲချလိုက်ဆွဲချပြီးအဲ့ဘန်ဆွဲချထားတဲ့ဟာတွေအကုန်လုံးပဲအပေါ်ဆုံးဟာကြီးချန်ပြီးတော့ပြန်ဖြတ်လိုက်ဒါဆိုရင် drop down tool လေးပေါ်လိမ့်မယ်အဲ့ဆိုကိုနောက်တစ်ခုရွေးချင်နေဆိုလဲရွေးလို့ရတယ်ပေါ့နော်အဲ့ဆိုနောက်တစ်ခုကတော့ bank receipt ပေါ့ bank receipt ကဒီ bank receipt လေးမထည့်ခင်မှာ double entry formula လေးကိုအရင်ထည့်လိုက်မယ် double entry formula ကဘယ်နေရာမှာထည့်မလဲဆိုတော့ဒီ bank payment နေရာမှာ double entry formula ကိုထည့်မယ်အဲ့ double entry formula ကဘယ်လိုမျိုးလဲဆိုတော့ equal ထည့်စရာမလို sorry plus E19 minus ပေါ့နော် minus sum ဆိုပြီးတော့မှဝင်စပြီးတော့ဘယ်ကနေဆွဲမလဲဆိုဆေးကနေစဆွဲပြီးမယ်ဆေးကနေပြီးတော့မှဒီဆေးကနေပြီးတော့ဒီ
ဒီလိုလေးဆွဲသွားပြီးမယ်အာသာမတိုင်ရင်ဒီပေါ့နော် draw ရင်ထိဆွဲမယ်ပြီးလို့ရှိရင်ခွင့်ပိတ်မယ် enter ခောက်မယ်ဆိုရင်သူ့ရဲ့ဒီမှာ double entry formula လေးဝင်သွားခဲ့ပြီအဲ့တော့အဲ့ဒီ double entry formula ဝင်မဝင်ဘယ်လိုစစ်မလဲဆိုတော့နောက်ထပ်2ရက်တလား2021ဆိုပြီးတော့မှစီးရင်လေးတွင်ကြည့်လိုက်မယ်နော်အဲ့ကြရင်သူ့ကို bank receipt လို့ရွှေ့ပေးလိုက်မယ် bank receipt ဘဏ်ကနေပတ်စံတွေဝင်လာတယ်ဘယ်သူရှိရဝင်လာလဲဆို APC limited ရှိရဝင်လာတယ်ဘယ်လောက်ဝင်လာလဲဆိုတော့ value မှာ1000ထည့်လိုက်မယ်ဘာအတွက်ဝင်လာတာလဲဆိုတော့ဘာအတွက်ဝင်လာတာလဲရှောင်းလို့ဝင်လာတာဆိုတော့ပုံမှန် double entry အတိုင်းတွေ့မယ်ဆိုလို့ရှိရင် စေးမှာ credit ဘဏ်မှာ debit ဖြစ်မှာပေါ့အဲ့တော့ဒီမှာ total 1000 automatic သွားတယ်ဒီမှာလည်း217ဆိုတာ automatic ဒီလိုလေးတွေပဲ double entry အားလုံးဟာ automatic သွားမယ်ဒီမှာဆိုလည်းသူတစ်ခါလေးရှင်းထုတ်လိုက်တယ်ဒီ1000နဲ့ဒီဟာလေးကိုတစ်ခါလေးရှင်းထုတ်လိုက်တယ်ဒီမှာ782.66ပေါ့နော်အဲ့ဒါက double entry တစ်ခါလေးတွင်းလိုက်တဲ့အတွက်သူက auto bound auto note တစ်ခါလေးလုပ်သွားခဲ့တယ်ဒီမှာ1000နဲ့ကနေ217.34နှုတ်တာပေါ့နော်ကဲအခုဒီနေ့တင်တဲ့ဒါ double entry ရဲ့ဇယားကွက်ပုံစံလေးကိုဆက်သွားချင်တဲ့လောက်ကိုကြိုက်တဲ့လောက်သွားလို့ရတယ်3ရက်တလား2021မှာပေးမယ်ဘာနဲ့ပေးမလဲဆိုတော့ cash နဲ့ပေးမယ်cash payment လုပ်မယ်ဘယ်သူ့ကိုပေးမလဲABE limited ကိုပေးမယ် ABC မဟုတ်ဘဲနဲ့ ABE limited ပေါ့နော် ABE limited ကိုပေးမယ်ဘာအတွက်ပေးမလဲဆိုတော့ motoring ဒီကားစီးပေါ့နော်ကားစီးဖို့အတွက်သုံးမယ်ဘယ်လောက်သုံးမလဲဆို200သုံးမယ် automatic 200လို့ဝင်သွားခဲ့မယ်ဒီမှာလည်း double entry ကို200ထည့်မယ်ဆိုရင်တစ်ခါလေစီးရင်လေးတွေတောက်ချပေါ့နော် double entry လေးတောက်ချဝင်သွားမယ်ဒီဘက်မှာလည်းdelivery motoring အကုန်လုံးကိုချုပ်ပြီးသားစီးရင်တွေအကုန်လုံးပြပြီးသားဖြစ်သွားမယ်ဒီမှာလည်းဒီ transaction တွေရဲ့အပေါင်းနှုတ်ကဏ္ဍတွေဒီမှာ auto သွင်းပြီးသားဖြစ်သွားလိမ့်မယ်ပေါ့နော်အဲ့ဒါကဒီ excel အကွက်နဲ့ double entry လေးတွေဘယ်လိုသွင်းတာလဲဆိုရဲformula လေးပေါ့နော်အဓိက formula ကတော့ဒီနေရာလေးမှာရိုက်ထည့်လိုက်တာပေါ့နော်ကဲအဲ့ဒါဆိုရင်ခေါင်းစဉ်လေးတက်မယ် high p ပေါ့နော် high p which is yeah bookkeeping spreadsheet ဒါကတော့ auto အလှဆင်ချင်လည်းရတယ်ဒါလေးကိုဆက်လက်ပေးမယ်ပြီးရင် march လေးပြောမယ်ပြီးရင်ကိုထားချင်တဲ့နေရာမှာထားမယ်ဘိုးချယ်မယ်နောက်ပြီးတော့မှsite ကလေးကြီးတာလုပ်ပေးမယ်เนาะဒီမှာဆိုလဲဒီအပေါင်းနှုတ်စရာကွက်ကိုhighlight ကလေးတွေချဲ့ခြင်းလေးဆိုလဲရတယ် highlight လေးတွေချဲ့ခြင်းလေးရတယ်နောက်ဒီစရာကွက်ကလေးတစ်ခုလေးကိုပဲတိုးတဲ့အကွက်ကလေးကိုပဲချဲ့ခြင်းလေးဆိုလဲရတယ်ပေါ့နော်ဒါကဒီနေ့တင်တဲ့ double entry